ဆရာဖေမြင့်ဤဘာကြောင့်ခုထိမချမ်းသာသေးတာလဲအပိုင်း30အခန်း15လမ်းခွဲကြရမည့်အချိန်အခန်းထဲမှာလူငယ်တယောက်တည်းကြံရိတ်ခဲ့ပြီးညမကြာမီမှာပင်ဗန္နာစိုးကြီးရောက်လာသည်သူ့လက်ထဲမှာစာအိတ်ကြီးတအိတ်ကိုကင်ထားသည်သူကစာအိတ်ကိုကမ်းပေးပြီးပြောသည်ဆရာကြီးပေးခန့်လိုက်တာပါဆရာအခန်းထဲသွားပြီးဒီစာကိုအေးအေးဆေးဆေးဖတ်ပါတဲ့ပြီးတော့ဒီမှာနောက်ထပ်တရက်ဆက်နေခြင်းနေနိုင်တယ်လို့ဆရာကြီးကမှာပါတယ်လူငယ်ကကျေးဇူးတင်စကားဆိုပြီးအခန်းစီသို့လာခဲ့သည်ဒီအထဲမှာဘာတွေပါသလဲသူသိချင်လာပြီအခန်းရောက်တော့တကားကိုပိတ်မိပြူပြီးမှသတိရကခဟဟလေးထားလိုက်သည်ဂရင်းအစုံးမှထိုင်ကစာအိတ်ကိုဖွင့်သည်အတွင်းမှာစာရစားစာကိုအလင်းစလိုသူဆွဲထုတ်သည်စာကစကူအဖြူပေါ်တွင်အနက်ရောင်မှင်ဖြင့်ရေးထားပြီးလေးကရှင်းရင်းသက်ရက်လှသည်စာမှာနှင်းစီနံတက်တက်လွင့်လာသည်မင်းအတွက်နောက်ဆုံးဥမာစကားပါငါကိုပိုင်စာကြီးတိုင်းမှာရှိတဲ့စာအုပ်တွေအလုံးမင်းကိုလွှဲပြောင်းပေးခဲ့တယ်လုပ်ငန်းလမ်းကြောင်းချတဲ့နေရာမှာအသေးစိတ်ဆောင်ရွက်တဲ့အခါမှာအထောက်အကူပေးမဲ့ပစ္စည်းတွေပါဒါတွေကိုအားကိုးပါယုံကြည်ပါအသုံးချပါစာအုပ်နဲ့ပတ်သက်ပြီးလူတွေထားတဲ့သဘောထားအမှားနှစ်မျိုးလုံးနဲ့ကင်းဝေးအောင်တည်ထားပါတချို့လူတွေကစာအုပ်ထဲမှာပါတာတွေကိုအလကားစာရိတ်တွေပါကွာလို့သဘောထားတတ်ကြတယ်ဘေးဘိုးစင်ဆက်ရဲ့ကိုရိတ်တွေလူမျိုးတရတစ်ပါးရဲ့ဘဝတွေလုပ်ငန်းနယ်ပယ်ဘောင်းဆောင်ကပုဂ္ဂိုလ်တွေရဲ့အတွေ့အကြုံတွေကိုမှတ်တမ်းတင်ထားတယ်ဆိုတာသူတို့မသိဘူးသူတစ်ပါးရဲ့အတွေ့အကြုံတွေကသင်ငန်းစာယူနိုင်ကိုဘွားမှာအမှားယွင်းဘလောက်ကင်းစင်မယ်ကိစ္စများစွာမှာလူတကာထက်တပန်းတာမယ်ဆိုတာတွေသူတို့မသိကြဘူးနောက်လူတစ်မျိုးကြတော့စာထဲပါတာမှန်သမျှလုံးဝအုတ်တုံယုံကြည်တတ်ကြတယ်အဲ့ဒီအတိုင်းသူတို့မတိန်လိုက်နာဆောင်ရွက်တတ်ကြတယ်စာအုပ်စာရန်ပြုစုတဲ့လူတွေဆိုတာဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်တွေပါသူတို့အတွေ့အကြုံအသိပညာတွေကိုဖြန့်ချီကြတာပါတနည်းပြောရင်တော့သူတို့ရှောက်ခဲ့တဲ့ခီးအကြောင်းတွေကိုပြန်ပြောင်းပြောပြတဲ့သူတွေပါဒါပေမဲ့မင်းတို့ငါတို့ရှောက်ရမယ်ခီးလန်းကသူတို့ခီးလန်းတွေနဲ့ထပ်တူကြကြမှာကြမယ်တူတဲ့နေရာတူပြီးကွဲလဲတဲ့နေရာကွဲလွဲမယ်အဲ့ဒါတွေကိုသတိထားပြီးတူညီတာတိုက်ဆိုင်တာကိုယ့်အတွက်အကျိုးပြုမှာကိုရွေးထုတ်အသုံးပြုတတ်ဖို့လိုတယ်ဘာနဲ့ရွေးမလဲဆိုတော့မင်းရဲ့ကိုယ်ပိုင်ဉာဏ်ပေါ့အုံနောက်ပေါ့လူတိုင်းမှာစဉ်းစားဖို့အုံနောက်တစ်ခုစီပါလာတယ်ဒါပေမဲ့များသောအားဖြင့်လူတွေကမစဉ်းစားကြဘူးစဉ်းစားရမှကိုကြောက်ကြတယ်ရေသာခိုးပြီးသူများကိုစဉ်းစားခိုင်းတယ်ဒါပေမဲ့တကယ်တမ်းကျတော့ဒါဟာသူများအုံနောက်စီမှာကြီးကျုံခံတဲ့သဘောပဲမင်းအုံနောက်ကစဉ်းစားတဲ့အုံနောက်ဖြစ်ပါစေဘယ်သူတူဦးတယောက်စီမှာကြီးကျုံမခံပဲပညာရှိများစွာရဲ့အုံနောက်ကထွက်တဲ့အသိဉာဏ်ကိုမိမိဘဝနဲ့လိုက်လျောညီထွေအောင်စူးစီးဆင်ခြင်သုံးဆွဲတတ်တဲ့လွတ်လပ်သောအုံနောက်မျိုးဖြစ်ပါစေမင်းနဲ့ကစားတွေ့တဲ့အချိန်ကစားပြီးငါဘဝတလျှောက်လုံးစူဆောင်းတုံမီးလာတဲ့အသိပညာတွေကိုမင်းကိုပေးဖို့ငါကြိုးစားခဲ့တယ်။ဒါပေမဲ့ပါးစပ်နဲ့ပြောတာမပြည့်စုံတာလင်းဟင်းတာတွေလည်းရှိနိုင်တယ်။ပြီးတော့မစွဲမြဲဘူးပေါ့။အခုပူရဲပါတဲ့စာရွက်စာရမ်းတွေထဲမှာငါပေးခြင်းတဲ့အသိတရားတွေပုံပြီးတိတိကျကျပြည့်ပြည့်စုံစုံလေးငါရေးပေးထားတယ်။ဒါမင်းအတွက်ငါရဲ့အုံနောက်အမွေပါပဲ။ဒီအမွေကိုနောက်အခါမင်းတက်နိုင်သမျှလူအများစီကိုလက်ဆင့်ကမ်းဖြန့်ဖြူးစေခြင်း ਨੇ မင်းနဲ့ကတွေ့ဆုံကြပုံနဲ့ငါစီအသိပညာတွေမင်းရရှိခဲ့ပုံကိုလည်းပြန်ပြောင်းပြောပြစေခြင်း ਨੇ ဒါကတော့ငါဆန္ဒပေါ့ဒါပေမဲ့အထက်မှာငါပြောခဲ့သလိုပဲအယူအဆတစ်ခုဆိုတာကိုယ်ပိုင်ဉာဏ်နဲ့ဆင်ခြင်ပြီးမှယုံကြည်သင့်တယ်ယုံကြည်ရမယ်ဖြန့်ဖြူးသင့်ရင်ဖြန့်ဖြူးရမယ်ဒါကြောင့်ငါပေးတဲ့အသိပညာတွေကိုလည်းမင်းအရင်ဆုံးလက်တွေ့ဆန်းသက်သုံးစွဲကြည့်ပါငါနီးစဉ်တွေအတိုင်းလက်တွေ့ကြင့်ကြံလို့ချောင်းနှစ်ကြတဲ့အချိန်မှာမင်းတန်းကြွယ်တရေဖြစ်တယ်ဆိုတော့မှဒါရီယာတကယ်တန်ဖိုးရှိတဲ့သဘောတရားတွေပါဆိုတာရဲဝံ့ယုံကြည်စွာမင်းဆက်လက်ဖြန့်ကြည့်ပေါ့ကဲငါလည်းသွားရအောင်မယ်ငါနှင်းစီပန်တွေစောင့်နေရတာကြားလာပါပြီလူငယ်ရင်နဲ့စိုးနေတယ်လို့ခံစားရသည်စေလုံရှားစွာဖြင့်စာအိတ်ကြီးတဲ့ကြံရှိနေသည်နောက်စာအိတ်များကိုထုတ်ယူသည်စာအိတ်ကထူထူထဲထဲနှင်းစီပွင့်ပုံတရံခြေတစိကူတယုတ်တေးခွာက
စာအုပ်ကိုဖွင့်ပြီးအတွင်းမှဆက်ကူတက်ကိုဆွဲထုတ်သည်စာရွက်တွေကအတော်များသည်စောစောကစာအတိုင်းပင်လရေလှလှနှင့်ရေးသားထားသည်သူပြောပြခဲ့သည့်နည်းစဉ်များကိုအသေးစိတ်ရှင်းလင်းချက်များနဲ့တကွာစနေတကျရေးသားဖော်ပြထားခြင်းဖြစ်ပေသည်ယရနာတိုင်ညွန်းတစ်ခုပမာအဖိုးတန်လာသည့်စာရွက်စာတမ်းများကိုတည်တည်မဲမဲဖတ်ရှုရင်လူငယ်စိတ်အားတက်ကြွတဲ့တက်ကြွလာသည်စာမျက်နှာအားလုံးဖတ်ရှုပြီးစီးချိန်တိုင်းဝမ်းမြောက်ကြီးစုတင်လွန်သဖြင့်ပေါမောခါကြီးထံပြေးကအယိုအသေးပြုလိုစိတ်များပြင်းပြလာသည်အခန်းထဲမှသူထွက်လာသည်ထမင်းစားကန်းစီသွားကြည့်သည်ဘသူမျှမတွေ့ရဘန္နာဆိုးကြီးကိုခေါ်ကြည့်သည်မရှိအပြင်ဘက်လှမ်းကြည့်တော့နေသားနေသည်ပမောက်ခါကြီးနှင်းစီပင်တွင်နာရှိမှဘဲဟုသတိရပြီသူထွက်လာသည်ဆရာကြီးဆရာကြီးဟုခေါ်ရင်သူလိုက်ကြည့်သည်မမြင်နောက်တော့မှရုတ်တရက်တနေရာကိုမထင်မှတ်သောအသွင်သဏ္ဍာန်နှင့်သူသွားတွေ့သည်နှင်းစီုံတယုံပေးမှာပုပ်ကိုကြီးလဲလျောင်းနေသည်အနီးမှာဖြောင်းနိုင်စဉ်ကြံသောဖြောင်းနိုင်တွေငြိမ်သွားပြီးတတိုင်းနဲ့သာတောက်လောင်နေစဉ်ပန်းုံနဘေးမှာတရေအိတ်နေတာလားလူငယ်တွေးမိသည်ပေါမောက်ခါကြီးကအနေအထိုင်အပြုံမူထူးဆန်းသူတယောက်မဟုတ်လားသို့သောအနားရောက်လာသည့်အခါမှာတော့သူထိတ်လန့်သွားသည်ပေါမောက်ခါကြီးလုံးဝငြိမ်သက်လျက်ရှိသည်အဖြူရောင်ဝိယုံကြီးကခြေချင်းဝန်းနာထီဖုံးနေသည်လက်နှစ်ဖက်ကရင်မက်ပေါ်တွင်တင်လျက်ညာဘက်လက်ထဲတွင်နှင်းစီပန်းတစ်ပွင့်သူကွဲလွန်လေပြီလားပမောက်ခါကြီးပဇနာကပ်၍နားထောင်ကြည့်သည်အသက်ရှူသန်းလုံးဝမကြရထူးဆန်းသောပမောက်ခါကြီးထူးဆန်းစွာပင်ကွယ်လွန်သွားခဲ့ပြီမိမိနှင့်တွေ့စဉ်တစ်လျှောက်လုံးပမောက်ခါကြီးပြောဆိုသည့်စကားများထဲတွင်သူသွားတော်မည်ဆိုသည့်အရေးအယောင်မျိုးတွေပါခဲ့သည်ဒီကနေ့ဒီအချိန်သူကွယ်လွန်မည်ဆိုတာကိုပင်သူသိနေခဲ့သည်လားသို့သောတရားမီဘေးအတွက်တွေ့တော်ထိတ်လန့်သည့်အမှုရာအစိုးတစည်းမြန်မမြင်ခဲ့ရယခုလဲလျောင်းနေချိန်မှာပင်သူ့မျက်နာကပဂရိငိန်ချမ်းကြည်လင်နေသည်သူသွားလို့သည့်တနင်္လာကိုစိတ်ချမ်းသာပျော်ရွှင်စွာထွက်ခွာသွားသည်နေပင်ဘာမောက်ခါကြီးမရှိတော့ပြီဆိုလျင်ငါလဲဒီနေရာမှာထွက်ခွာသွားတော့မည်ဟုလူငယ်သဘောပေါက်လိုက်သည်ဘာမောက်ခါကြီးနဲ့ဆက်လျင်သည်ဆက်လက်လောက်ကင်စရာရှိသည်များကိုထူးဆန်းသောသူ့အိမ်ကြီးမှထူးဆန်းသောသူများကပင်ဆက်လက်ဆောင်ရွက်ကြလိမ့်မည်။ပမောက်ခါကြီးလက်ထဲမှာနှင်းစီပန်းလေးကိုသူအမှတ်တရယူဆောင်သွားမည်ဟုစိတ်ကူးမိကလက်လှမ်းလိုက်မိသည်။ရိုးရံလေးကိုထီးမိမှသူလက်တော်သွားသည်။နှင်းစီကိုမြန်နိုးလာသောပမောက်ခါကြီးထံမှဒီပန်းလေးကိုသူမယူရက်။ဒီပန်းလေးသည်ဆရာကြီး၏နောက်ဆုံးအဖော်မှမဟုတ်လား။သူမျက်လုံးအစုံမှာမျက်ရည်များရေဝဲလာသည်။ဆရာကြီးနှင့်တီကျွမ်းခဲ့ရသည်မှာဘာမှမကြသည်သို့တော်သူ့ရင်ထဲတွင်ဖခင်တူအလားတွေ့တာမိခဲ့သည်ဘမောက်ခါကြီးရဲ့ဩဝါဒတွေကိုသူတသွေမသိမ့်လိုက်နိုင်မည်ဖြစ်ကြောင်းအလေးအနက်ဆန္ဒပြုလိုက်သည်ဆရာကြီးနီးစဉ်များဘဝရတနာများကိုလက်ဆင့်ကမ်းဖြန့်ချီသွားမည်ဖြစ်ကြောင်းသူဂရိသစ္စာပြုလိုက်သည်ထူးဆန်းစွာပင်အဲ့ဒီအခိုက်တွင်မှဘမောက်ခါကြီးနဘေးတွင်ရှိဖျောင်းနိုင်စဉ်မှနောက်ဆုံးဖျောင်းနိုင်မိတော့ကလေးကဟုတ်ခနဲ့ငြိမ်သွားသည်ယခုမှပဲပေါမောက်ခါကြီးတကယ်စိတ်ချလက်ချထွက်ခွာသွားလေသည်လားဟုလူငယ်တွေးတော့လိုက်မိသည်ပေါမောက်ခါကြီးပေးသည့်အမွေအနှစ်တွေကိုပိုက်ကာဒီချံဝင်းအတွင်းမှသူထွက်လာခဲ့သည်နောက်တနေ့တွင်ပေါမောက်ခါကြီး၏နေအိမ်စာကြီးတိုင်းမှစာအုပ်စာတမ်းများကိုပစ္စည်းရွှေပြောင်းသူများသူ့အိမ်သို့လာရောက်ပို့ဆောင်ကြသည်စာအုပ်တွေကအမြောက်အများသူ့အိမ်မှာထားစရာနေရာပဲမဆန့်ဒီစာအုပ်တွေကိုလက်ခံလျင်သူမှမူလရှိသည့်ပြိဘောဂများကနေရာဖယ်ပေးရမည်သဘောဖြစ်နေသည်အသုံးမဝင်လာသည့်ဤပြိဘောဂတွေအားလုံးထုတ်ပြည့်ရန်သူဆုံးဖြတ်လိုက်သည်စာအုပ်တွေကသူ့အားပမောခါကြီးကိုစားလမ်းညွှန်မည့်အရာများဖြစ်သည်မဟုတ်လားရှေ့မှာသူ့အတွက်ဘဝသစ္စာတော်မည်ရည်မှန်းချက်သည်လမ်းစဉ်သည်အနေအထိုင်သည်ဖြစ်ခေးသက်ကိုသူနှင်တော့မည်အောင်မွဲကိုလှမ်းမြင်လိုက်သည်နှင့်တပြိုင်နက်တကယ်အောင်မွဲရနှင့်သလိုသူခံစားလိုက်ရလေသည်
နီကုံစကားဗမောက္ခကြီးဟောကိန်းထုတ်ခဲ့သည့်အတိုင်းနောင်ချောင်းနှင့်မပြည့်မီမှာပင်လူငယ်ကပထမဆုံးငွေသက်တမ်းကိုအောင်မြင်စွာစုဆောင်းရရှိခဲ့သည်ထို့နောက်တွင်ကဂရီဂရာတန်ပေါင်းများစွာကျွယ်ဝသူတယောက်ဖြစ်လာသည်ထို့ကြောင့်တနေ့တွင်လုပ်ငန်းများအလုံးကိုလက်အောက်ကလူတို့ထံလွှဲအပ်ပြီးတလားများအချိန်ယူကဗမောက္ခကြီးထံဂရီစကားရှိခဲ့သည့်အတိုင်းဆရာကြီးအောင်မြင်ကြီးပွားရေးနီးစဉ်များဘဝရတနာများကိုဆက်လက်ဖြန့်ဖြူးသည့်အနေဖြင့်ဆရာကြီးနှင့်တွေ့ဆုံခဲ့ပုံဇလန်းစုံကိုမချွင်းမချံဖွင့်ဟရေးသားပေးဝေခဲ့ပေသည်ဖေမြင့်ဒီဗီဒီယိုလေးကိုအဆုံးထိနားဆင်မိတဲ့အတွက်ပြုစုအများကြီးတင်ပါတယ်အခုဘက်ကနေစဉ်အတွင်းအမားတစုံတရာများပါရှိခဲ့ရင်နားလည်ခွင့်လုပ်ပေးဖို့တောင်းပန်ပါတယ်ရှင်ဒီဗီဒီယိုလေးကိုကြည့်နေတဲ့တဲ့ဆိုရင်မိတ်ဆွေတွေတငယ်ချင်းတွေကိုလည်း share ပြပါအောင်လို့မြစ်တာရက်ခံပါတယ်နော်ကျေးဇူးတင်ပါတယ်